아침 봉사리야 알람요 최대 봉사리와 쿠쿠 최대 봉리와 ပြမပြမတိတ်ပြီးတော့မချွဲတော့ဘူးအတန်ကလည်းအဲ့လိုမျိုးပဲလीဒီလာနည်းနည်းဒီတိုင်းပြောတဲ့အတန်ကိုနည်းနည်းမာနေတာဒါပေမဲ့တချင်းဆိုလိုက်လို့ရှင်အတန်သူကသူပျော့ွားအဲ့လိုမျိုးဟုတ်တယ်ကိုကိုပဲပို့စီအပ်လို့အနေကြီးရပို့စတစ်အနေကြီးပေါ့အမအဲ့ဒီတချင်းကလည်းကိုကိုတော့တည်းရဲ့အဲမအစ်နေပြီးဟုတ်ပါတယ်နာမည်ဟိုတဲ့ဟာအဲ့လိုပေါ့တချင်းနာမည်လေးဟိုတဲ့ကိုကိုရဲတဲ့နားထောင်ခိုင်းပြ
မြင်မြင်ရိုက်လိုက်တယ်တကအပြူဝါရနေပေါ့အရနေတယောက်တည်းရှိတယ်ရတော့လူတွေကအဲ့လိုမျိုးအဲ तू ကလည်းဘလို့လောက်ပြီးတော့တရုတ်ဆောင်ဖြစ်လာလဲဝါတုံနေရပဲအဲ့လိုပြောတဲ့အချိန်မှာကိုကလူတွေမမတ်မိအောင်မခံကျင်စိတ်နဲ့အဲ့လိုမျိုးပိန်ချလိုက်တော့ဩဘယ်အရာမဆိုငါလုံနိုင်တယ်ဆိုတော့ confidence ထွက်လာအဲ့ကြတော့မှကိုကိုကိုလှအောင်ပိုနေခြင်းွားတာအရင်တော့ဆိုမုတ်ရမ်းစားတယ်အဲ့လိုအစီတက်တဲ့ဟာကြီးပဲကြိုက်တာပိန်သွားတဲ့ခါကျတော့ကိုကချောတယ်ချင်းနေကိုကိုကချောတယ်မဟုတ်ပါဘူးမအမနောက်တဲ့ငငယ်ကချောတယ်ကိုကိုကပြောတယ်ငငယ်ချောတယ်တချို့ဒီမှာနေအဲ့လိုဖြစ်သွားဟုတ်တယ်အဲတချင်းပုံစံလေးကအဲ့လိုမျိုးချွဲတဲ့ပုံစံလေးပေါ့အဲကိုကိုချွဲတဲ့ပုံလေးပေါ့အပြင်းပြိုးတာပြင်မှာတိတ်ပြီးတော့မချွဲတော့ဘူးအတန်ကလည်းအဲ့လိုမျိုးပဲလေဒီလားနည်းနည်းဒီတိုင်းပြောတဲ့အတန်ကောင်နည်းနည်းမာနေတာဒါပေမဲ့တချင်းဆိုလိုက်လို့ရှင်အတန်ကသူကသူပျော့သွားအဲ့လိုမျိုးဟုတ်တယ်ကိုကိုပဲဘလော energy ရ positive energy ပေါ့အမအဲ့ဒီတချင်းကလည်းကိုကိုတော့ပဲရေးအဲမာအစ်နေပြီဟုတ်ပါတယ်နာမည်ဟိုတဲ့ဟာအဲ့လိုပေါ့တချင်းနာမည်လေးဟိုတဲ့ဟာကိုကိုရဲတဲ့ဟုတ်တယ်ဟုတ်တယ်အပြည့်ပဲအမတို့ဟိုနာဟိုထွက်လို့ရှင်အမတို့အရင်ပေးနားထောင်ပဲဟောကွာပေါ့အရန်ကွာကိုကိုနော်ဆိုပြီးအဲ့လိုမျိုးလေးစိတ်ဟိုကြည်နေတဲ့ချိန်ကြရတယ်เนาะအဲ့လိုပေါ့အတန်လေးကနည်းနည်းလေးတန်လေးကပျော့တာပေါ့မပြောတတ်ဘူးအခုကောနော်ဆိုရင်အားလုံးပြောတာမပြောပြဘူးအဲ့ဒါတော့နားထောင်ခိုင်းပြီးသွားပြီသူ့ရဲ့ကိုမသူ့ရဲ့ဟိုလေးဘယ်လိုရှိလဲအရင်မိုက်တယ်တဲ့မြင်မြန်ရိုက်လိုက်တဲ့စိတ်ကအပြေဝါရနေပေါ့အရနေတယောက်တည်းရှိတယ်ရတော့အခုရိုက်မဲ့ MTV လေးဆိုလို့ရှိရင်ပေါ့နော်အဲ့လိုမျိုး writer အစ style ကအစုံ makeup ကအစအဲ့လိုမျိုးအရန်စ조사ကြတာပေါ့နော်ညီမကလည်းအရန်လုံပန်းနာတာပေါ့နော်ဆိုတော့အားလုံးရဲ့조사အထုံးမှုတွေကတော့ဟိုတခုခုအရာထင်မယ်လို့တော့ထင်ပါတယ်ဒါပေမဲ့အများကြီးလဲမမှန်ရဲဘူးပြောလဲမပြောရဲဘူးဘာလို့လဲဆိုတော့ကိုကအခုမှကိုမသိတဲ့နယ်ပယ်ကိုပေါ့နော်ပထမဆုံးစလုပ်တာဆိုတော့နည်းနည်းတော့စိတ်လှုပ်ရှားတာပေါ့နော်ဘာသာကြောင့်လဲမဆိုဘူးမဆိုဘူးညီမကကိုဖိုင်ကိုပဲတချင်းဆိုတာအိမ်ကအမေရလေတချင်းဆိုတာရန်ဝဒနာပါလေအဲအမေနဲ့အရင်ခက်ကတချင်းနေဆိုလဲအကုန်ရတယ်အရင်စိတ်လှုပ်ရှားနေအခု MTV ရိုက်ဖို့တောင်မှနဲတခါမှအဲ့လိုမျိုးမလုပ်ဘူးတဲ့ပုံစံလိုမျိုးစိတ်လှုပ်ရှားနေတာပေါ့နော်ဟုတ်ခုတယောက်တည်းလားတော်တော်တယောက်ဆောင်မဟုတ်ဘူးမပါဘူးတယောက်တည်းပဲခုကတယောက်တည်းပဲခြိုက်တယ်မဟုတ်ပါဘူးကညီမရိုက်ထားတယ်မှတပါးချမရှိမှာပေါ့เนาะခင်ခင်ဦးနေရာနေပြီးတော့တရုတ်ဆောင်လာတာအဲဒါမဲ့အကြောင်းမျိုးမျိုးကြောင့်ဒီဆယ်လာပိုင်းမှာမလွင့်ပြဘူးပေါ့เนาะဘယ်တော့လွင့်မလဲဆိုတာလည်းတေချာမသိတော့ပြောလို့မရသေးဘူးပေါ့အဲတကယ်လို့အဲ့မှတပါးအချမရှိဇလန်းတွဲလေးလွင့်ခဲ့ရင်လည်းအပေးပါအောင်လို့ညီမတို့ဟိုတစ်ဖွဲ့လုံးလေဟုတ်အဲပြီးတော့အခုနောက်ပိုင်းဇလန်းတွဲတွေကကြတော့နေမှာရိုက်ရတာများတယ်ပေါ့နော်ဆိုတော့ညီမကလည်းအချိန်နေအကြောင်းမျိုးမျိုးကြောင့်အဲ့လိုမျိုးနေဘက်ကိုသွားပြီးတော့ရိုက်ဖို့ကအဆင်မပြေဘူးပေါ့အဲကြောင့်မို့အခုနောက်ပိုင်းဇလန်းတွဲလေးတွေကနည်းနည်းပါသွားတာပေါ့နော်ဟုတ်အဲအရှိမဆိုလို့ရှင်ရွှေပူးစာစုံရမြေတို့အရေးရှိမယ်ပြီးတော့ဟိုဗာလဲကျဲကလေးရဲ့မိုးကောင်းကင်အဲ့ဒါရဲ့တောင်းရင်ပြန်မှာဆိုလို့ရှင်ငိမ့်ကတေယုတ်ဆောင်နာပါတယ်ဟုတ်အဲကိုမတိတဲ့ဟိုပါဘောနော်နယ်ပယ်မှာကြတော့အစာပိုင်းအခက်ခဲလေးတွေတော့ရှိတာဘောနော်အဲ့လိုတချင်းဆိုတာဆိုလို့ရှိရင်လည်းဒါပေမဲ့ဟိုကိုမြတ်အမရာမောင်ကလည်းတေချာစိတ်ရှိရှိနဲ့တင်ပေးတယ်ဒီတချင်းဆိုလို့ရှိရင်စိတ်တိုင်းမကြမချင်းပြန်သွင်းတာဆိုရင်၄ချိန်လောက်ရှိပြီဘောနော်
အာအဲ့လိုမျိုးညီမဘက်ကတော့အရင်စူးစမ်းထားပါတယ်လို့ဟုတ်တချင်းဆိုတာတော့ကိုတိတ်မသိသေးတော့ပို့ပြီးတော့အားထုတ်ရအောင်ပေါ့နော်အဲ့လိုမျိုးစတူဒီယိုထဲမှာဆိုရင်လည်းချွေးတွေပြန်နေတာနည်းနည်းကြောက်တယ်လေအဲ့လိုမျိုးတရုတ်ဆောင်ကကြတော့ဟိုဘာလိုလိုနဲ့မတိမတာဘူး၈နှစ်နဲ့၉နှစ်ကြားထဲမှာရှိယူသွားပြီဟိုပေါ့နော်ပြီးတော့ညီမဆိုရှယ်မီဒီယာသုံးတာနည်းနည်းနေတော့ဒါဟိုပြိဿကမမတ်မိတာဗောနော်ပြီးတော့ဟိုအရင်တော့ကကြာအရန်ဝရတယ်လေအဲ့လိုအခုကဝိတ်ချလိုက်တော့အပြင်မှာဆိုရင်အတူမြင်ဘူးသလိုပဲရင်းနီးနီးတိတယ်လို့ပဲတိကြတာအဲ့လိုမျိုးပြေးရလေအဲ့လိုမျိုးပြေးတယ်အရင်တော့က150လေးမှပေါင်ချိန်150ညီမအရင်အရန်မရှိတော့ကြာတော့ဝရတယ်တိတာတယ်လေအဲ့လိုမျိုးအဲ့မှာနောက်ပိုင်းဇလန်းတွဲကြတော့လေလာပြီးတော့ဟိုဘာဖြစ်ရင်မုတ်စားကြိုက်တဲ့လူတို့အဲ့လိုမျိုးအဲ့ဇလန်းထဲမှာစီးမျောနေနေကိုကစားလိုက်ဝါလိုက်ဖြစ်နေတာပေါ့နော်အဲပြီးတော့အဲ့တုံးအားလဲတက်တဲ့ရွယ်ဟို20 21ဆိုတော့အဲကိုဗစ်ကာလမှာညီမအရန်ပြေးလိုက်တယ်တနေ့ကိုတနာရီနှစ်နာရီလောက်5မိနစ်လမ်းရှောက်5မိနစ်ပြေးရယ်ပြီးတော့ထမင်းကိုတက်နိုင်ဆုံးလျှော့တယ်အဲဟုတ်ဟုတ်အဲ့ဘလုံးမျိုးအဲ့ညံရွာလေအဲ့တုံးကဟိုပါလေ stay home ဆိုတော့ပြင်ထွက်ချင်တော့မိကြီးတို့ကလည်းအလုံးမလုံးရရင်မနေနိုင်ဘူးညီမတို့အိမ်ကကားဝက်ရှော့ဦးဆိုတော့ကားဝက်ရှော့ပိတ်ထားတော့မိကြီးကခင်းချက်ဝါသနာပါတော့ညီမကလိုက်ပို့ပေးတာအဲ့ပို့ပေးရင်နဲ့ဥလွေမိုးကိုပို့ပေးရင်နဲ့ဥလွေမိုးကြော်ညာပေးလို့ပေါ့နော်အဲ့မိုးဟင်းကအဲ့လိုမျိုးလူကြိုက်များဝါပေါ့ဟုတ်အဲတနေ့ကိုတနာရီတော့အနည်းဆုံးပြေးတယ်5မိနစ်လမ်းရှောက်5မိနစ်ပြေးတယ်ပြီးတော့ရေများများတောက်တယ်ဘယ်နှလားလောက်လဲဆိုတော့အမတေချာလုံးမယ်ဆိုရင်2လလောက်3လလောက်မှာတော်တော်ကြတယ်ဒါပေမဲ့သူကြတာကြတော့ဘာမှမရှိတော့အဲကိုယ့်ကိုပြန်ပြီးတော့တင်ရပါဘောเนาะဝိတ်တင်ရပါဘောဟုတ်အရန်ပေါ်မှာရဲ့အဲ့လိုမျိုးလေးကိုယ်ကလူတွေကအဲ့လိုမျိုးအဲသူကလည်းဘလို့လောက်ပြီးတော့တရုတ်ဆောင်ဖြစ်လာတယ်ဝါတုတ်နေရပဲအဲ့လိုပြောတဲ့အချိန်မှာကိုကလူတွေမမတ်မိအောင်မခံချင်စိတ်နဲ့အဲ့လိုမျိုးပိန်ချလိုက်တော့ဩဘယ်ရမဆိုငါလုံနိုင်နေဆိုတော့ confidence ထွက်လာအဲ့ကြတော့မှကိုကိုကိုလှအောင်ပိုနေချင်သွားတာအရင်တော့ဆိုမုတ်ရမ်းစားတယ်အဲ့လိုအစီတက်တဲ့ဟာကြီးပဲကြိုက်တာပိန်သွားတဲ့ခါကျတော့ကိုကချောတယ်ချင်းနေကိုကချောတယ်မဟုတ်ပါဘူးမအမနောက်တယ်ငငယ်ချောတယ်ကိုကိုကပြောတယ်ငငယ်ချောတယ်ဟုတ်လားတချို့ဒီမှာနေအဲ့လိုဖြစ်သွားဟုတ်တယ်အာညီမတို့ကဘယ်မှာခင်တာလဲဆိုတော့အမှုပညာမှာခင်တာမဟုတ်ဘူးညီမတို့ကခောက်ကွင်းထဲမှာခင်တာလွန်ခဲ့အမနဲ့ကတော့ခောက်ကွင်းထဲမှာမြန်မှန်တမ်းမိနေတာကြာပြီလွန်ခဲ့တဲ့နှစ်မွေးနေ့တုန်းကအမခောက်သီးပြိုင်ပွဲလုပ်တာအဲ့တုန်းကအမခောက်သီးကိုရှယ်ရိုက်တာမမျိုးကအခုခောက်သိပ်မရိုက်တော့ဘူးအဲ့တုန်းကဆိုရင်ညီမကပြိုင်ပွဲဝင်နေပြီးတော့မမရရအဲ့တုန်းက most spooky လားမသိဘူးညီမစုရပါဘောနော်အဲအမရဲ့မွေးနေ့အဲ3နှစ်ရှိပြီပေါ့ဒီနှစ်နဲ့ဆိုစတိုက်ညီမတက်ဖြစ်ပါတယ်အဲ့မွေးနေ့နှစ်တိုင်းနှစ်တိုင်းလဲအမမတူညီဘူးတိုးတက်မှုတွေနဲ့ပေါ့နော်ပိုလဲလှလာတယ်ပိုလဲစူးစားတယ်ညီမကတော့ပြန်ပြီးတော့လိုက်နေရပါဘောနော်အမကအရန်အလုတ်လုတ်တာအခုဆိုတချင်းကလေးပုတ်ထွက်သွားပြီညီမအခုမှတပုတ်ကိုတွေ့ဝေပြီးတော့လုံပန်းနေတော့ပေါ့ဟုတ်ခေါက်ကွင်းထဲမှာဆိုအမကအဲ့လိုမျိုးခေါက်ရိုက်တယ်ပြီးရင်ညီမတို့နားတဲ့နေရာရောက်လို့ရှိရင်အဲ့လိုမျိုးပေါ့နော်စကားကြီးပြောကြဟိုပြောဒီပြောအမကပြီးလို့ရှိရင်တင်ပေးတယ်တမီးအဲ့ဒါမလုံနဲ့လေအဲ့ဒါအဲ့လိုရှိတယ်ဆိုလို့ရှိရင်ကိုကနားထောင်ရပါပေါ့နော်အမရဲ့ပြောရဲ့စကားတွေကလည်းတကယ်မှန်ပါတယ်ဟုတ်ဟုတ်တယ်အမဘတ်တင်မဲ့ရိုက်တာလေညီမတော့ပါချီပါချက်ပေါ့အဲ့တုံးကတစ်ခေါက်ရိုက်တုံးကဆိုရေအဲ့လိုမျိုးပေါ့ညီမညအေးရေးမွားလားမသိအဲ့တုံးကဆိုအမပဲနိုင်တာအဲဖြိုးကဟိုဟာပေါ့အမတယောက်ကိုမုတ်သွားပို့ရင်းနဲ့အမဆရာနဲ့တလုံးလောက်ရိုက်ကြည့်ပါလားတဲ့ဆိုတော့တလုံးရိုက်လိုက်တာဆွဲဝါအဲ့ခေါက်တီးနဲ့ခေါက်တန်နဲ့ထိတဲ့အတန်လေးကိုဆွဲဝါအဲ့ကနေပြီးတော့ရိုက်ဖြစ်သွားပါပေါ့နော်ဟုတ်ဟုတ်လေကောင်းလေတန်းရရလေဒါပေမဲ့ပြန်စားတယ်လေအရန်ပြင်ပန်းတယ်ခေါက်တီးရိုက်တာကြောင့်မှထမင်း
ညမြစာမှာရိုက်နိုင်တာသူကနေပူကြီးထဲမှာလည်းရိုက်ရတယ်ပြီးတော့ဟိုရေထက်ဆုံးရှုံးတာပေါ့ရေများများတောက်နိုင်မှာမသိဘူးအမရိုက်ကြည့်ပါလားအဲ့လိုခေါက်တီးနဲ့ခေါက်တန်နဲ့ထိလိုက်တဲ့အတန်လေးကိုအဲ့လိုစွဲဝါပေါ့နော်ဟုတ်အဲ့ဒါလည်းအဲ့ဒါလည်းအယမ်းပါအဲ့အဲ့လိုအဲ့ဒါလည်းတယောက်ယောက်မကျေနပ်ဘူးဆိုလို့ရှင်ရဲ့အဲ့လိုမျိုးအားထည့်လိုက်တယ်လေအဲ့ဆိုပြတ်သွားပြီခေါက်တီးကတောင်းရောက်လိုက်မြောက်ရောက်လိုက်ဖြစ်ရောဟုတ်အခုစဉ်းစားထားတာလေးတော့ရှိရယ်ပေါ့နော်ညမတည်င်းကြော့လောက်တည်င်းကြော့အဲ့လိုပေါ့ပြည်သူတွေအားရတဲ့ချိန်ပေါ့အဲ့ချိန်လောက်လွှင့်မယ်လို့စဉ်းစားထားပါတယ်ဟုတ်အဲ့ဒါတော့မပြောရသေးဘူးအဲ့ဒါတော့တိုင်ပင်ရအောင်မှာညမလည်းအခုမှစလှုပ်တာဆိုတော့မသိဘူးမမမျိုးမေးရမှာဟုတ်ပြိတ္တတွေအားလုံးဟိုဟိုပေါ့နော်ညမရဲ့အမှုပညာလေးတွေကိုချက်ပြဖို့စူးစမ်းနေပါတယ်လို့ထွက်လာလို့ရှိရင်လည်းအားပေးပါအောင်လို့ပြီးတော့ဟိုပေါ့နော်မလွင့်ရသေးရဲ့ဇလန်းတွဲမှတပါအချားမရှိလွင့်ခဲ့ရင်လည်းညီမတို့တစ်ဖွဲ့လုံးအားပေးပါအောင်လို့ပြောချင်ပါတယ်